ဟုတ်ဒီနေ့ကမဲ့အေဂျူရီရဲ့တချင်းလေးအစ်တေကိုကျွန်တော်တို့ဒီနေ့ရိုက်ကူးတာဖြစ်ပါတယ်တချင်းကအသက်ဝယ်တချင်းလေးပေါ့အသက်ခွဲရမယ်သဘောပါဒီတချင်းကတော့အဲ့လိုအသက်ခွဲရတဲ့တချင်းဆိုတော့ကွန်မလီကတော့ကွဲပြီဆိုတာကိုကတော့အသက်ခွဲရလူစုနေရာတိုးဆောင်မှာပေါ့ဟာမရှိဘူးကြိုက်ရင်ဘူးကျွန်တော်မဟုတ်တဲ့ပုံစံပေါ့ဟုတ်အဲကျွန်တော်တိုက်ဆိုရင်အင်းအေးချမ်းပဲပြီးတော့ချိုးတာ
Stay na ma thot twa ba bi. Ku jaw thaw aung ne ba. Su su le da le ba. Ku jaw thaw aung ye. Ho ma chi sat twin ye chanaw ye. Naw tha cha daw tayu saung ni ne bo no. Ai ka le ya lo thot twa ba bi ja. Ho a che che le ya lo a yin song a nya yi le shi ba le. Ai the ya ma senior le ya lat daw khaw mu le jaw a sin bi bi ne be. Ho a sin bi bi ne yai nai ye le bo ta kha no. Ho ja ba. Lo wa ne ye lo be khan sa ba le. Chanaw lo sae do a kaung song naw chu sa tha le. ကြည့်ရခါမှာလဲဘာလိုရက်ရှိတယ်ဆိုတော့အရင်ဆုံးကြည့်ရတဲ့ကြောင့်လိုအပ်နေတာပုံမြင်ပါရဲ့ဟောအဲ့တော့ပုံပြီးကြိုးစားပါမယ်ဟောရှိပါတယ်နောက်ထပ်မကြိုက်တာတပြည့်ဝကြတော့စေးသမားစေးကြောင်ပြီးတော့နည်းနည်းကြောက်တက်တက်ကြောင်လေးတယောက်နေနဲ့ကြိုက်တာတစ်ခုရှိတယ်နောက်တစ်ခုကကြတော့အဲညီတို့နှစ်ယောက်ရဲ့ဇဝင်ကြောင့်ပေါ့နည်းနည်းဟိုအဲ့လိုတရေကြောင့်ပေါ့အဲ့မှာအဲ့လိုမျိုးပုံစံလေး
ไอ้ตัวอ่ะไอ้ตัวจ้องจนเราอ่ะเต้แท้ตะนี่จนเราลุเตะอลุเนี่ยจนวาสนาบาได้อลุปอบาดิตู้ตองอลุแหน่เลยสุดาเยบาดิตู้ตองไม่ใช่เลยสุดาเมียนๆลีลาพี่တော့ชิ่ซะตัวไปเนี่ยเหรอเออมันน่ะซ้อซ้องสุดจนเราไอ้อ่ะรู้ล่ะเนี่ยจนเราอ่ะเออมันน่ะเช้งสุดยิงไอ้อ่ะรู้ล่ะเนี่ยจนเราอ่ะเมียน่ะตะบี้ดาเนี่ยปี้ไปมันน่ะไปสุดอ่ามันน่ะหาหน่อยกว่าสุดจนเราปี้ไปเออจนเราเนี่ยมันน่ะไม่ใช่ไม่ใช
ပြီးလေးချင်းရဲ့ဟိုဘာလေးချင်းရဲ့ဖြစ်လို့ပါတယ်အခုကစားတော့မှုပုံစံပေါ့เนาะမှားရင်းနဲ့စားတော့မှုပုံစံနေရေပြီးတော့ဒီနောက်ပိုင်းမှာဟိုစားတော့ဒီရဲ့မလုံးချုံမှုတွေရှိတယ်ပေါ့เนาะအဲ့ဒါတွေကြောင့်သူတွေကကျမ်းမာယူလိုက်စားမရပါမယ်ကျမ်းမာယူလိုက်စားနေနေလေးချင်းရဲ့တခုကိုအနေဆုံးလုပ်ပေးတဲ့နဲ့ဘာမှမလုပ်နိုင်ဘူးဆိုရင်တော့တကယ်အနေဆုံးစားငါမလေးနိုင်ဘူးလို့လည်းလမ်းချောင်း
ဟုတ်အခုနောက်ပိုင်းတော့ဆိုရှယ်မီဒီယာကိုနည်းနည်းရှော့ပြီးသုံးပြတယ်ဗျဖေ့စ်ဘွတ်တို့တစ်တော့တို့ပေါ့နော်အမ်ဘယ်လိုမျိုးရှော့သုံးပြလဲဆိုရင်အချိန်တစ်ခုတက်မှတ်ထားတယ်တယောက်တန်နိုင်ဆိုတန်နိုင်နှစ်နိုင်ဆိုနှစ်နိုင်တက်မှတ်ပြီးတော့သုံးတယ်အဲ့ဒီအချိန်သုံးတဲ့အတွင်းမှာလဲကိုလောက်တဲ့အလုံးနဲ့ပတ်သက်ပြီးတော့ဘာတွေကိုလေ့လာလို့ရမလဲအဲ့လိုသဘောမျိုးနဲ့ပို့ပြ
ไอ้ญาติเราจี้กูညှို့ขึ้นมาเลยบาเปิ้ลเลยซอโหลูเตียวอ่ะโหชื่อโหไม่เห็นหน่อยอูดินี่เป็นหน้าตาบาเปิ้ลเลยซอไม่เปลี่ยวหน่อยอูไอ้หลูမျိုးผิดแยกนี่แหละโลกมามิ้นคลีเตียวเนี่ยเปลี่ยนแปลงว่าได้พอมาแท้ๆนี่ยังสั่นย่าเลยบรมมันไม่เหมือนเล่นท่าได้ไอ้แม่นี่ป่ะเนาะยังสู้ว่าได้ไอ้แม่สู้นี่ตุ้ยแยกอ่ะถ้าแม้สิทธิ์แท้ไม่จ๋าเว้ยเนี่ยชื่อเสร็จพี่တော့ตู้တော့ปวงเนี่ยดูแต่ว่าก้าว
อ่าจนเอาลงได้แล้วบ่อเนี้ยแหละโหตะเนียตั้วลุตะเนียมาทายโฟนมาทายจริงเนี่ยอยู่จนเราไม่ใช่อะลงลงแว้นไว้มาบ่เว้ยอ้าได้เฉยมาฟ้องตรงเนี่ยมีจนเราไม่ใช่อะไอ้ตัวเจ้าจนเราอ่ะอู้จนเราอธิกาทายไปลุล่ะฟ้องอวยมาทาเราปูไปลุผิดเตะต้งผิดเตะส่วนเนาะจนเราตัดมาทาได้เฉยตัวมาจนเราต้งหมดโลดตาเยอะล่ะไม่ห่วงเนาะฟ้องพ่อล่ะเราเยอะตะเช็นหน้าท้องในเฉยอธิกาตะเช็นหน้าท้องในเฉยเนี่ยเอาล่ะป่ะอู้เฉยมาพ
motivation ဖြစ် စီ တယ် တက် ကြွ စီ တယ် အချင်း မျိုး တွေ နား ထောင် ဖြစ် ပါ တယ် ဥမာ view ကြွ တယ် ဒီလို မျိုး တွေ နဲ့ ပေါ့ ဟုတ် လား ပြေးတက်ကိုအောင်ဆုံးကြတယ်လားတချင်းကတော့တိတ်ဆိုတာမကြွမ်းကျင်ဘူးခဲ့ဟုတ်ကျွန်တော်ရဲ့အတန်အတွက်ကျွန်တော်မနေ့မိုးလင်းပြေးတိုင်းတချင်းဆိုပြီးပြေးတယ်ပြေးလို့ရှိရင်ဂျင်းစောရဲ့ဟင်ကြရင်အတန်လေးကျင်းတဲ့ပုံစံမျိုးတွေနဲ့ဆော့လိုက်ရတာမျိုးလေးကျွန်တော်ဆော့တယ်ပြီးရင်ကျွန်တော်ကြည့်လိုက်ရင်ကျွန်တော်အများကြီးကားမောင်းရင်ဖြစ်ပါဖြစ်ကျွန်တော်တချင်းအော်ဆူနေတာများတယ်ဒီအတန်
fishing as an area, Pianso Maribo. Damian Alon, I'm sure, eh, look, I didn't have Java. Near than I took it out of one, Damian, I took him, Joe, in a way, Amusa Yalama.